ဒီကနေ့ဝန်ထမ်းတွေပြည်သူတွေရဲ့လှုပ်ရှားမှုတွေအမတန်အားတက်ဆရာကောင်းပါတယ်ရုံမတက်နဲ့ရုံထွက်ကြဆိုတဲ့ကြွကြော်တန်အောင်မှာကျွန်တော်တို့အားလုံးအရေးတကြီးဆင်နွှဲနေတဲ့ CDM လှုပ်ရှားမှုကအချိန်ကုန်မြင့်လာပြီຢາກໄຫນົ້ມຍ້າລະပါບີ້ທີ່ມາອານາເຕັ້ງຜູ້ໂຈ້ຊ້າແດ່ສິດອົສຸຍແຍມະສິນມະຈິນລົ້ຍຍັດດີຍ້າລະແດ່ກະອະຊູຍາຕ້ອງລົ້ຍຍັດກະລະວ່າແລ້ວສໍລຸງແງດີກໍບໍ່ເຖິງແມ່ມຽນລົ້ຍໄລດາແບບະລຸລຸງແງດີແລ້ວໂຕລໍບະວະມາປະຖະມະຊົງແມ່ເປ້ຜູ້ຄວຍຍ້າແດ່ລຸງແງງາຊ້ານຈໍຊິບາແລ້ວອັນນີ້ງາຊ້ານຈໍກໍບໍ່ເຖິງແມ່ມຽນສໍກາໂຕລະຜິດວ່າລະသူတို့ရဲ့မဲတွေကိုညှင်းဆန့်ပစ်လိုက်တာဖြက်စီးပစ်လိုက်တာအဲ့တော့အဲ့ဒီအနာကမှလူငယ်တွေရဲ့အိမ်မက်တွေရှိတယ်အဲ့ဒါတွေဖြက်စီးခံလိုက်ရတာပဲအဲ့တော့ဒီဒီဒီခုနှစ်ကအပြစ်ခံရတဲ့19နှစ်သမီးလေးဆိုရင်ဒီမျိုးဆက်ထဲမှာပါတာပေါ့သူတို့တွေကအခုဗပိမ့်မောက်စာနာပြဝဲတွေကိုလူတွေညောင်းညာမသွားအောင်မပေါက်ကွဲအောင် performance မျိုးစုံနဲ့ပေါ့အဲ့ဒါတွေတင်ဆက်နေတာတွေ့ရလိမ့်မယ်ဟိုကျွန်တော်တို့ဟိုကျွေးကြော်သားနေတိုင်ယုံလောက်နဲ့မကတော့ဘူးချစ်တဲ့ယုံနဲ့မကဘူးတယုတ်ဖို့တင်ဆက်မှုတွေများသွားသူတို့ကိုကြည့်ပါသူတို့ရေရှင်နေဥပမာဆိုတန်ယုံရှိမှစာနာပြတဲ့ဒီလူငယ်မျိုးဆက်တွေဆိုရင်ရဲနဲ့စကားပြောတာအစပြเนาะသူတို့အရေးချင်းလို့ပြတာဒါကြောင့်ကျွန်တော်အများအားပြောနေတာ smart မျိုးဆက်ပါလို့ကျွန်တော်ပြောနေတာသူတို့ရဲ့ဒီလှုပ်ရှားမှုတွေအားလုံးကိုတင်ဆက်တာပြီးတော့နောက်ဆုံးဟိုသိမ်းဆဲကြတဲ့အခါမှာအမိုက်သိမ်းတာကအစပေါ့သူတို့က package တစ်ခုလုံးကိုစဉ်းစားထားတဲ့မျိုးဆက်ဖြစ်တယ်အဲ့တော့ဒီနေ့ကဘာကြီးမှာစနားပြတယ်ဆိုတာတံတားမျိုးစုံရှိတယ်ဟန်မျိုးစုံရှိတယ်ဒါကိုပြောချင်တာသူတို့ပြနိုင်ခဲ့ကြတယ်အဲ့တော့နောက်အရေးကြီးတဲ့တစ်ချက်ပါလဲဆိုတော့အဲ့ဒီကဘာကြီးမှာဆိုတော့ဤပညာကိုအသုံးပြုပြီးတော့လေလူငယ်မျိုးဆက်တစ်ခုဟာနိုင်ငံတကာမှာချိတ်ဆက်ထားတယ်နော်သူတို့ကဘာလုပ်လဲဆိုတော့ကဘာကြီးမှာအင်အားနည်းနေတဲ့အမှန်တရားနိုင်ပါနေတဲ့အမှန်တရားတွေဘက်ကလိုက်နေတဲ့လူငယ်တွေရှိတယ်လိုက်ကူနေတဲ့လူငယ်တွေအဲ့ဒါဤပညာနဲ့ချိတ်ဆက်ထားတာသူတို့နဲ့ပါချိတ်ဆက်တယ်နိုင်ငံတကာကွန်ရက်တွေနဲ့ချိတ်ပြီးတော့အလုပ်လုပ်နေတာတွေ့ရတယ်ဒါအင်မတန်အားတက်စရာကောင်းတယ်ဒီကနေ့ဟာလူသက်လက်နဲ့ကိုဘာနဲ့ရှင်ရမှာလဲဆိုတော့ဉာဏ်ပညာနဲ့ဤပညာနဲ့ရှင်နေကြတာပွဲရတော့အဲ့ဒီလိုပွဲမျိုးတကယ်ကြည့်ကောင်းတဲ့ပွဲလို့ပဲပြောရတော့အဲ့တော့ဒီကနေ့လူငယ်တွေချိတ်ဆက်ပြီးလှုပ်ရှားတာတွေကိုကြည့်ပါကဘာကျော်အဆိုတော်ရှိပါလားကျွန်တော်တို့ဒီရီဟာနာဆိုတဲ့အဆိုတော်လိုဟာမျိုးဆိုရင်သူ့မှာနောက်လိုက် follower ဟိုတန်း100ကျော်ရှိတယ်သူကအခုမြန်မာနိုင်ငံအရေးကိုဂရုတမပြုပြီးတော့ပြောဆိုရတာမျိုးတွေရှိလာပြီလူတွေရဲ့စိတ်ဝင်စားမှုကကဘာကြီးမှာအင်မတန်မြင့်တက်လာတာပေါ့နော်အဲ့တော့ပြန်ချုပ်လိုက်ရင်ဒီမျိုးဆက်ဟာနောက်ဆုံးမျိုးဆက်ဟာကျွန်တော်တို့ဖြစ်ကဆိုခဲ့ကြတဲ့ကဘာမချီဘူးတို့သွေးသစ္စာတို့တချင်းမျိုးကိုလည်းသူတို့ကခံစားပြီးတော့ဥညွတ်ပေးတယ်ကောင်းပြီကျွန်တော်တို့ကလည်းသူတို့ရဲ့ performance တွေကိုလက်ခံပေးရမယ်သဘောညီပေးရမယ်အဲ့တော့နောက်ဆုံးတော့ကျွန်တော်တို့ဒီမျိုးဆက်တွေချိတ်ဆက်ပြီးတော့အောင်မဲရောက်မဲဆိုတာကိုကျွန်တော်ယုံကြည်ပါတယ်အဓိကကတော့စမတ်ကြတဲ့မျိုးဆက်ကိုကျွန်တော်တို့သာဝရအားကိုယုံကြည်တဲ့အဲမျိုးဆက်အဆက်ဆက်တွေပူးပေါင်းပြီးတော့ခြိတက်ကြရမှာပါကျွန်တော်တို့ရောက်မှာပါရေတော့ပုံအောင်ရပါလိမ့်မယ်